ဒီအဒီတော်တော်ပေါ်လာပဲဒီအဒီလေးရုပ်ဒီတော့ဒီလိုတောင်ကြီးလိုပုံထားပါเนาะအပုံကြီးလိုက်ပဲရွှေပြော်ဒီလှလိုက်ရအောင်เนาะအများကြီးဒီအောင်ရကျွန်တော်ဒီလိုမျိုးဖြစ်ပါဗျာကြီးပဲအဲ့ဒါဘယ်လိုစားကြမလဲအဲ့ဒါဘယ်လိုစားကြမလဲဘိုက်ကောင်ကတော့နောက်တော့ဘယ်လိုလုံးနေတယ်နော်ဘယ်လိုလဲလေလုံးဟောတောင်းတောင်းတာတဲ့ဆိုရင်950ပဲတောင်းဘယ်လိုဟဲ့မော်တော်နေအားလုံးပဲမင်္ဂလာခင်ဗျာဒီနေ့ကတော့ကျွန်တော်စောစောစီစီတငင်းကုန်းဈေးသွားပြီးတော့ဈေးသွားဝင်มาဖြစ်ပါတယ်ခင်ဗျာကျွန်တော်နဲ့တူလိုက်ခဲ့ပါအောင်ခင်ဗျာဒီကကိုကိုရခိုင်မုတ်တီရဲ့ပက်ကန်ရှင်မမပြလည်းပါပါတယ်ကလေးတွေရောအားဆိုကျွန်တော်သွားအောင်เนาะမင်္ဂလာပါရှင်ကို9:45စောတော့စောတည်းပါเนาะ6:00ထိုးတော့မယ်เนาะအာတငင်းကုန်းလက်ကားဈေးကြီးပါတခါမှမရဘူးအခုဒါပထမဆုံးရောက်ဘူးတော့เนาะဒီမှာဈေးဝယ်တော့ပြရတတိမျိုးဆိုင်ကမ်းများတရက်10လ2023ကနေစပြီးဈေးဟုတ်တက်တို့ပြောင်းရွှေ့ဖွင့်လွှတ်သွားပြီကြောင့်အတိပေးကြညာအပါဒီရဲ့ဈေးဟုတ်တက်ကိုပြောင်းသွားပြီပေါ့เนาะကျွန်တော်ဟိုဘက်ဒီဘက်ကောလုံးကြီးတွေတတိဝလာဆိုင်ကမ်းများဒီမှာကုံချကုံတယ်ဆိုတော့เนาะကားရီเนาะဟိုကတောင်လက်လီရောင်းကုံစိမ့်နဲ့အေးတောင်းမယ်ကုန်းစင်းရပါလားဥမာလေးတောင်းစီလားကုန်းစင်းဆိုင်ကဈေးုံတက်နော်အဲဈေးုံတက်ပါနော်ဈေးုံတက်တဲ့တီးဝလန်လက်ကားဆိုင်ကများတယ်ဝေပြီးတော့လေးလာပါမယ်ဒီနန်လေးတဲ့ဒီနော်လှအန်ဒီတီလေးဒီမော်ဒီရရှယ်ပဲဒီရဒီရသူကထုတ်လိုက်ရအောင်လားခင်ဗျာဒါကခွေးဒီလေတော်ပါတည်းအပါတမောတည်းဟာကျွတ်နေလေအဖြူလေနော်အပါပဲဒီကျွတ်အဖြူလာတော့လူလည်းမကြည့်ဘူးဒါတော့မပြေချူမပြေချူနဲ့ပြင်းရဒီမှာကျွန်တော်ကုံကြောက်တော့ပါတော့မနက်6ည6လို့ပြောပါတယ်ပိတ်ရက်ကတော့လာပြီလာကွယ်တိုင်းစိုင်ပိတ်တယ်ပေါ့နော်ကုံစင်းရအောင်24နာရီအများအမ်းရှိပါတယ်ကုံစင်းရအောင်ကုံစင်းတန်းရအောင်ပေါ့နော်တော်တော်လေးပါပဲဒီကအဓိကကုံစင်းပေါ့ဒီမှာတတိယလည်းအားပါတတိယတော့ကျွန်တော်24နာရီရတယ်လို့ပြောပါတယ်24နာရီရှိရပေါ့နော်ဒီမှာကြိုက်တဲ့ချိန်လားအေးအသီးနှံတန်းရောတတိယရော24နာရီရတယ်လို့ပြောပါတယ်မြို့သီးနဲ့မြို့သီးတံမြာသီးခန်းညင်သီးမြို့သီးရအားပါပဲသူကလက်ကားဈေးဆိုတော့ဈေးုံရအောင်သူကတကယ်အကြီးပဲကုန်စိမ့်တန်းကိုရောက်လာပါပြီလို့ကုန်စိမ့်တန်းပါညာရွေးဒီမှာနောက်မှာဟိုမှာငပြောသည်ငပြောသည်တန်းပြုံဒီကတော့ပေါ်လိုက်တာနော်ဒီပြုံဒီကငပြောသည်တက်ဖီတက်ထောင်နဲ့ကျောင်းထောင်က2000နဲ့ဘော်ဒီတစ်ဖြူ1500ဘော်ဘီတွေပန်းပွင့်နေပေါ့နော်ဒီကတော့ဘော်ဘီကပန်းပွင့်ဟိုမှာပြဟိုမှာဘော်ဘီဘော်ကားစီရလာဒီလိုအိတ်လိုက်တွေလက်ကားဆိုတော့အိတ်လိုက်တွေထုတ်ပြီးသားတန်းနေဒီအားပါရုပ်ကြီးတို့ဒီလိုတောင်ကြီးတို့ပုံထားပါနော်အပုံကြီးလိုက်ပဲနာနာလေးဒီပြောသေးလှလိုက်ရနော်အများကြီးပဲဒီကနေပြီးတော့ကျွန်တော်ဒီလိုမျိုးဖျဲသီးတွေရဖျဲသီးတွေသခွားမွေးပေါ့ဟိုးဘတ်ထဲတွေထိဒီဘက်တွေလည်းဖျဲသီးတွေဟိုးဘတ်ထဲတွေဖျဲသီးတွေညာတော့ဆောက်ကြည့်ပါနော်ဒရန်လောက်ဖျဲသီးရနော်ဖျဲသီးရမိုက်အဲဖျဲသီးရအားပါပါနော်ကဲသွားမယ်ဝယ်မယ်အဲ့ဒီကလှလိုက်တာတော့ဒီကဗီဒီယိုလေးလုံးလို့လှလိုက်တာဘာတရားလိုက်ရအောင်ဖြည်းဖြည်းနဲ့ဆွဲဆောင်ဖြည်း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 ပြောဖြည်းဖြည်းကသဘောကျသွားပြီဒီမှာဖြည်းဖြည်းကသဘောကျသွားပြီဇန်နီလည်းအားပါပါဒီမှာ
哦，这边标木的，标木的是没？哇，各种各种的阿爸，各种的刚来的。中午的阿爸呢？嗯，中午的皮鞋的阿伯嘞，皮用的皮鞋的，对吗？中午的阿爸，你看这边老师在哪里哦？徒弟在哪里？在夸弟的，这边个就拿当阿点不白，怎么样？然后就那公交站嘛，喏，公交站嘞，收没？第一第一用站嘞，就那困难，第二呢也稍困难些，第二呢也呢白些嘞，时间那对比哦，不咋地喔，那都飘哈些嘞。过啊，对嘛，就那个包包呢，对嘛，啊，低呢的，阿爸我来，住院的呢，怎么的生呢，怎么的生啊？住院拿单哦。怎么的生啊？哥哥也开摩的对吧？上对吧？住院的也。开摩的啊，怎么的？你爹妈啦，你爹妈白白嘞。哎，爹妈啦。班的也。哪一位班的？班的多。爹的了啦。爹的。啊。啊，那不要啥表妹嘞？啥表弟的表妹？对嘛，二嫂的表妹。爹妈可能没去过。对嘛，就那超发地的爸妈，怎么地最高的爸妈喏？回来阿爸个，那不有些多嘛？比如说，哦，啥嘞？比如留到地摊买，他点对嘛？那啥嘞？比如留，那不有嘛？记录也完了，是吧？哎，就那个第一月才第一年的一个回来嘛？哎，谁要养鸡呗？我那还没，就那回来为啥没需要？没回来我那第一个喏，回来为啥需要？对吧？娘，哦，那家子一做嘞，娘一做嘞，把我都为啥没丢钱呢？我那爱丢钱呢？主要是用真的东西，里的是啊，喏。对，拿来是的。嗯，拿来是的啦，唔得过嘞。过来就完了嘞。哎，你是那边这边来的，你那边变嘛嘞？你问下最近的哪家情况是嘛？啊，最近的嘛嘞，我说我娘一说的嘛，一路用还没对哦。啊。哎，怎么的？二三的又对了的，怎么的？生没听到对啦？哎，再嘛，这天又要搞垮啥来呀？二三的。二三的。哎，就爷那边没搞你这的。妈的，比谁大呢？哎嘞，哎呀，哎呀，什么二三的就跑回来，龙江这边的，对啦。龙江这边。哎，啊，不老会站的。啊，不老啥站，没来。哈哈哈哈哈哈。哈哈哈哈哈哈。哪个跑到的？哈哈哈哈哈哈。龙江这边。啊，龙江这边。对呀，飞机嘞。对的呀，你跑嘞，到龙湖嘞。这龙湖到那趟话，到龙湖去嘞，到塘关，那这龙湖就到塘西塘么？丹塘不马地路标嘞？啊，我话这个话，丹马地回去啊啦，丹马地。丹马地，丹马地，怎么身边没拉那么地？怎么十七条龙回去？丹马地。十七条，啊，我讲话嘞，现在工资你条没给啊？喏。工资你条没给到，白有了又还没地我呢。这些啊，咋没有？你回来为啥没去啊？就那哎，这些啊，白有。白有了又还没地我，没的啊嘞，哎呦啊，你罗哩。啊，哎呦，这里嘞，白有哩，这下丢啊，哎呦。卫生的呢。对啊，就是这，回啊，搞买，那就要。回啊，搞买嘞，哦，就比方嘞，我带那一搞呢，不喏，他们怎么了？哎，太累的嘛，喏。啊，太累的嘛，奶奶，哦，比方嘞，怎么了啊？努不，怎么困难办作业嘞？谁嘛嘞？困难搞么？比如怎么，哎呦，这谁嘞？么带那喏，来点那了，我困难带那一包，比如搞呢。哦。干嘛？啥嘞？跑马地。哎，跑马地的路这样那样嘞？这样的喏。走呀！哎，谁的呀？是呀，这地的。什么来想哇？咱们谁的呀？怎么搞嘛嘞？什么阿妈又来了？你这老伙嘞，都往俺这有娃嘞？怎么都想来家着？俺老那长嘞？哈哈哈哈哈哈！不要给我，我说都我吃喽。哎，谁的呀？怎么都又买回来嘞？这样嘞，那样嘞。我那东岸嘞，晒牛东西嘞，咱们怎么晒的嘞？地盘嘞，都标嘞，盘嘞。造谁呢？造谁的呀？你？这
တော့350 350 ဆိုရင်နှလုံး500 4လုံးကို350ဆိုရင်950ပဲတောင်းမယ်ဘယ်လောက်မှာဘာလို့နေဟာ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 350တဲ့အချိန်မှပြောတော့အဲ့တော့ तू ကအဲ့တော့ငွေပဲနဲ့အခုစားလို့ရတဲ့ဟာပေးဆိုတော့ तू ကဘယ်လိုမှလည်းမပြီးအဲ့ဒီက2000မိုးပေးလိုက်တယ်အဲ့တော့ तू ကမောင်လေးလာတော့များနေတော့မပုံမှန်ဆုံးလို့ဆိုဒီတည်းကပေးဆိုပြီးတော့အချိန်မှ350ပြောပြီးတော့ပြီးလဲပြီးတော့တကားတဲ့ဟိုပါဗါတဲ့9လုံးဟိုတဲ့2000ပဲပေးတယ်နောက်ထပ်လူတွေလည်းတက်လဲတက်လာတော့တစ်လုံးကို350ယူတယ်အဲ့နဲ့ तू ကမပြောတော့ပါဘူးဆိုသူဆိုင်မှာပစ္စည်းရထားတယ်နောက်ပဲကျွန်တော်သူ့ကိုလည်းချစ်လို့ဈေးရောက်တာတွက်လက်ပဲသဘောကောင်းလို့အဲသူလည်းကြောင်တော့တာပါဟာရုပ်တရက်လေးတွက်တာဟုတ်လေတရားလေးတခါလေးရှိရငါတော့တွဲတွဲပြီးကြီးစီနေတာဒီတိုင်းပဲအဲပြောလို့ပြောခဲ့ပြောခဲ့ပါဦးဘာဖြစ်ဆိုအာနာလေဟိုကများစီလည်းဖြစ်ပြမှာပါမဟုတ်ဘူးတလုံးတော့50ပါတရားတယ်တရား50 200တယ်အဲ့လို300 350 400 450 ငါမျိုးမျိုးရှိရပေါ့350Oh my god. Yeah, yeah, that one. So, အတန်ဒီပါဝင်ကိုကျမတို့စကားပြောအောင်အားနဲ့ရမ်းပြောပါဘောနော်တဲ့လား။အဲ့တော့ကျမတို့အသီးရေစားပြအောင်။အသီးတွေကတော့နောက်ပြီးတော့မှာဆုံတွေ့ကြမယ်။နောက်ပြီးတော့မှာအသီးစားပြမှာပြောရမယ်။ရမ်းရရှိသွားမှာစလို့ပါနော်။ခွဲလိုက်တော့မှာပြီးတော့နောက်ပိုင်းဈေးတော့တစ်ခုနဲ့ဟောဈေးရတယ်တော့ဝယ်ရနော်။ပြန်မလိုက်တော့လမ်းနေရှောက်ရတာ။ရှောက်ကြည့်တာပျော်လို့။ပြန်ပါတော့။အဲ့ဒါလို့ကျင်းနောက်မှာဖျက်သည်မပါဘူးဖျက်သည်ရပါပါရှုမှတ်တော့စီရအိမ်မလားဩအေးအဲ့ဒီကျွန်တော်စားမယ်ပေါ့နော်စားရလေလည်းကြိုက်ပါအောင်ဘာလို့ဒီမှာအသေးညာနဲ့ပုံပုံများရတာမများစားပြမှာပေါ့နော်အဲ့ဒါကျွန်မရဲ့တနင်္လာပိတ်ရမှာပေါ့နော်မောင်လေးနဲ့ဒင်းချင်းကိုစီးသွားတာပါအဲ့ဒါလို့ကျင်းနှုတ်ဆက်ပြပါအောင်ခင်ဗျာနောက်နေ့မှလည်းဖေးလက်တစ်ဘက်ကလည်းတန်းအောင်ကြိုက်တာအမလေးနားလိုက်တာနောက်နေ့မှလည်းကျွန်တော်ဖေးသွားမယ်ပါစားမယ်ဆိုတော့စောင့်မြတ်ကြည့်ရှုအားပေးကြအောင်ခင်ဗျာကြည့်ရှုအားပေးကြရအောင်အမလေးကျေးဇူးများအစ်တမလည်းတက်တာနှုတ်ပြပါအောင်ဘိုင်ဘိုင်